ဝင်ကပ်အုပ်ထုတ်ကလေးဟိုးရှိရှိတုန်းကမြို့ကြီးနဲ့မလန်းမကန်းမှာရှိတဲ့မြို့ငယ်လေးတစ်မြို့မှာခိုးခိုးလို့ခေါ်တဲ့အရန်တော်တဲ့လူငယ်လေးတစ်ယောက်ရှိတဲ့မြို့လေးရဲ့အလဲမှာခိုးခိုးအဖေပိုင်နဲ့အုပ်ထုတ်ဆိုင်ကြီးကြီးရှိတယ်ခိုးခိုးဟာကလေးဖြစ်ပေမဲ့သူ့ရဲ့အဖေကသူ့မရှိတဲ့အချိန်တွေမှာစိုက်ဆောက်မှုအတွက်အကြခဏထားခဲ့လေးရှိတယ်ခိုးခိုးဟာအယောင်ဝဲမှာတော်တယ်လို့အတွက်ချက်လည်းတော်တယ်သူဟာဈေးလဲကောင်းကောင်းရောင်းပြီးအမျက်လည်းကောင်းကောင်းရှာတတ်တယ်ခိုးခိုးရဲ့အဖေဟာသူ့သားရဲ့အရေးချင်းကိုလေးစားပေမဲ့သူ့သားအတွက်စိတ်ပူနေရှာတတ်တယ်အချစ်ခိုးခိုးဟာဒီနေ့လုပ်ခဲ့တဲ့အယောင်ဝဲကြောင့်ကျမကိုပြပြတယ်သူ့အလုပ်ကောင်းကောင်းလုပ်တယ်မဟုတ်လားအိုးကျမဖြင့်တနေ့ကျရင်သူ့လုပ်ငန်းရှင်ဖြစ်လာမှာမြင်ကျင်လိုက်တာရှင်ဒါလေးကပါရမီရှိတာတော့တေးကြတယ်ဒါပေမဲ့သူ့ကိုယ်သူစိတ်ကြီးမဝင်အောင်တော့ကိုရိုးတွေတတိထားဖို့လိုတယ်။စိတ်ကြီးဝင်နေ။ तू ကအယောင်းဝဲတော်တယ်။ဒီလောက်ပဲ။ရှင်ဟောကစိုးရိမ်စိတ်ကြီးနေရ။ဟမ်။ Hello ခခု။ငါဒီအုတ်ထုတ်ဝိုင်းဝိုင်းလေးတလုံးလောက်ကြီးကျလို့ငါငါအဖေနဲ့ဇာပနာတစ်ခုလိုက်သွားမလို့အဲ့ဒါငါအနဲ့ရောင်ဝဲစုံနဲ့လိုက်ဖက်မဲ့အုတ်ထုတ်မရှိဘူး။ဘက်အုတ်ထုတ်ဝိုင်းဝိုင်းလေးကလူကြီးတွေစောင်းတာ။မင်းဒီစုံခမောက်လေးကိုဝယ်ပြီးတော့ဇာပနာကိုစောင်းသွားလိုက်လေ။အိုးဆုံးခမောက်အာနည်းနည်းလေးမှားမနေဘူးလားကွာ။ဘာများမှားလို့လဲကွာ။မင်းကသူများနဲ့မတူရဲ့အုတ်ထုတ်မျိုးကိုခြာနေတာမလားတငယ်ချင်း။ဒါကလုံးဝကိုခြာနာတယ်နော်။အုတ်ထုတ်အဝိုင်းတွေထက်နည်းနည်းလေးဈေးပိုကြီးပေမဲ့ဒီခေတ်မှာတော့လူတိုင်းကဒီအုတ်ထုတ်မျိုးကိုစောင်းနေကြတာပဲ။ဒါကခေတ်စ်စတိုင်နော်။မင်းနဲ့ဆိုတော်တော်ကြည့်ကောင်းပါ။ဟိုးအာဒါဆိုလည်းပြီးရောကွာလာခဲ့မင်းရောငါဆောင်းပြမယ်ကြည့်ပါအောင်ဖေဖေဆုံးခမောက်လေးကိုတားရောင်းလိုက်ပြီဘယ်လောက်ရလဲဆိုတာကြည့်လိုက်စမ်းပါဦးအိုးနောက်ဆုံးတော့ဒီခမောက်ကမရောင်းမထွက်တာနဲ့ပေါင်းကြနေပြီဒါဘသူကိုရောင်းလိုက်တာလဲဘန်ဘန်ဒါတငယ်ချင်းဘန်လားသူကဆုံးခမောက်ကိုဘယ်မှာဆောင်းဖို့လို့လို့လဲကွာသူမလိုပါဘူးသူလောအောင်တားလုံးလိုက်တာလေဒါကစီးပွားရေးလုပ်တဲ့နီးလန်းတစ်ခုပဲမဟုတ်လားပေပေဒီလိုမျိုးဝယ်လို့ ਆ ရှာရတယ်လေနေပါဦးဒါကိုတော့အဖေတိတ်မကြိုက်လာဘူးသားလေးရဲ့မင်းဘာလုပ်ခဲ့တာလဲသူများမှမရှိတဲ့လိုအပ်ချက်တွေကိုရှိလာအောင်မင်းဘယ်လိုလုပ်ခဲ့တာလဲသားရဲ့အိုးရိုးရိုးလေးပါသူ့အဖေနဲ့လိုက်သွားမယ့်ဇာပနာပွဲမှာဒါကိုစောင်းညင်လာအောင်ဒါကစီယုံလိုက်တာမျိုးပါပေပေရဲ့ဘယ်လိုလှုပ်လိုက်တာတော့ဇာပနာဆိုတာတေသူတွေကိုအယိုတေပေးတာကွခိုးခိုးမင်းကသူ့ကိုဆုံးခမောက်နဲ့ဆောင်းခိုင်းပြီးဇာပနာကိုတွားခိုင်းလိုက်တာလားအဲ့ဒါကဇာပနာကွဝုဆိုပါတီလိုမျိုးမဟုတ်ဘူးအဲ့ဒါဘာဖြစ်လို့လဲကျွန်တော်ကောင်းကောင်းရောင်းခဲ့တာပဲလေဒီကနေပတ်စံရတယ်လေချိန်ပါအောင်ဒါက5ဒေါ်လာတာအဲ့ဒါကဘာဖြစ်လို့လဲဆိုတော့ပတ်စံရလာတိုင်းဆိုတိုင်းအယောင်းဝဲကောင်ဖြစ်တယ်လို့မဆိုလိုဘူးကွာခိုးခိုးကိုယ့်ရဲ့လှုပ်ခဲတဲ့လှုပ်ရဲ့အတွက်စဉ်းစားဖို့လိုတယ်ငါသားရဲ့တကယ်လို့သူ့ဖေပြန်လာပြီးပတ်စံပြန်လာတောင်းရင်မင်းဘလို့လုပ်မလဲငါသားလေးရဲ့ဒါကတော့လုံးဝမတရားဘူးဖေဖေတကယ်လို့သာဖန်ဖေပတ်စံပြန်တောင်းလာခဲ့ရင်ကျွန်တော်တို့သူ့ကိုမပေးဘဲနဲ့နေလို့ရတာပဲလေအယောင်းအဝဲကအယောင်းအဝဲပါပဲဒီအုတ်ထုတ်ကိုဖန်ဝယ်ခဲ့တာဖြစ်လို့ဒါနဲ့ပတ်သက်တာသူနဲ့ပဲဆိုင်နေကျွန်တော်ဒီယူကြောင်ကြောင်ခမောက်ကိုရောင်းထွက်သွားလို့အဖေပြောမယ်ထင်ထားတာခိုးခိုးဟာဆိုင်ကနေစိတ်ဆိုးပြီးထွက်သွားတဲ့သူအမြတ်ကောင်းကောင်းရောင်းအောင်လုပ်ခဲ့ပါရဲ့နဲ့သူ့အဖေဘာလို့မကြေမနက်ဖြစ်နေလဲဆိုတာသူနားမလည်နိုင်ဖြစ်နေရပေါ့တစ်ဖက်မှာတော့ခိုးခိုးအဖေကသူ့သားအတွက်စိုးရိမ်စိတ်တွေပုံများလာတာပေါ့ကွယ်ဘလို့ဖြစ်ဖြစ်သူကတော့ခိုးခိုးကိုကိုလုံးလိုက်တဲ့လုံရတိုင်ရဲ့အကျိုးဆက်ကိုနားလဲစေချင်နေ။အဲ့ဒီညမှာခိုးခိုးအဖေဟာကြဲကြွေတာကိုတွေ့လိုက်ရတယ်။သူဟာမျက်လုံးမိတ်ပြီးသူ့သားအတွက်ဆူတောင်းလိုက်တာပေါ့။ခိုးခိုးကိုဘယ်အရာပဲဖြစ်ဖြစ်မလုပ်ခင်မှာအရင်စဉ်းစားစေချင်တဲ့။ကြဲလေးဟာသူ့ရဲ့ဆူတောင်းတဲ့ကိုကြားသွားတာပေါ့။အဲ့ဒီညမှာပဲခိုးခိုးဟာထူးဆန်းတဲ့အိမ်မက်တစ်ခုမှတ်တဲ့။Hello Coco ဟမ်ငါဘယ်ရောက်နေရလဲခမားဘာသူလဲကျမနဲ့သမီးပါအခုသင်ကိုလက်ဆောင်ပေးဖို့ရောက်လာတာ
လက်စာဒီနေ့ကျွန်တော်လုပ်ခဲ့တဲ့တိတ်ကောင်းတဲ့အရာအဝယ်ကြောင့်ဟုတ်တယ်မလားကျွန်တော်သိတာပေါ့ဟုတ်ပါပြီဒီမှာဒါကမော်ဝင်ကတ်အုပ်ထုပ်ကလေးဒီအုပ်ထုပ်လေးကိုမင်းဆောင်းပြီးထွက်လိုက်တဲ့အချိန်တိုင်းအထဲမှာရွှေတင်ငါးသားလေးတစ်ခုမင်းတွေ့ကိုတွေ့ရလိမ့်မယ်ဝါကျွန်တော်ချမ်းသာတော့မှာပေါ့ဒါပေမဲ့မှတ်ထားပါခုခုတကယ်လို့ဒါကိုသုံးကထပ်ပိုးသုံးမိမယ်ဆိုရင်မင်းပို့ယူလိုက်တဲ့ဒင်ငါးတစ်ခုစီတိုင်းအတွက်တင့်ရဲ့အရက်တစ်လက်မှပေးကိုပေးရလိမ့်မယ်အာဒါဆိုဒင်ငါးတစ်ခုယူပြီးတိုင်းကျွန်တော်ကပို့ပို့ပြီးတော့ပို့လာမှာပေါ့ဟုတ်ပြီလေဒါကိုမှတ်ထားပါမယ်ဒါလေးကိုကောင်းကောင်းအသုံးချပါမင်္ဂလာနံနက်ခင်းပါခိုးခိုးဘယ်လိုကောင်းကောင်းအိပ်ပြောင်းမယ်ထင်တယ်အော်အေးဟုတ်တာပေါ့ကြည်ရတာအဖေကိုစိတ်မဆိုးတော့ဘူးမလားဒါကကောင်းတယ်အိုးအဲကျွန်တော်ပြောချင်တာအေးဟုတ်တယ်ကျွန်တော်အဆင်ပြေတယ်ကျေးဇူးမင်းတတိယသွားအောင်မပြောလိုက်သင့်ဘူးလို့ထင်တယ်ကျွန်တော်ရဲ့အမားမဟုတ်တာတော့အဖေကကျွန်တော်ကိုဆူတယ်လေခေခေဒီနေ့ကျအဖေလောက်တာတွေပြောတာတွေကအကုန်လုံးကตาก้าวอึดแบบสุดาตาน้าแลลาบาซีโหลမျောလင်းတယ်เฮ้ท้าไล่ပါตาเมก็อภีเนี่ยอตู่မျိုးแท้ကိုไล่ตั้วมะโลอภีโรรี่ญาณนี่ซ้องจ่ามาเปลี่ยนยอกละเมทีเนี่ยก้าวๆนี่แกเฮ้พี่ล่ะถ้าบิเมคุกๆก็บ้ามันไม่ต้องเปลี่ยนแกบาวอควินเย้สุดาด่าร้องอยู่แท้โพลูเลยสุดาตูรุน้าไม่เลยจาบูงารอดีอุทุฏฐีก็เนี่ยอเม็ดบะโลย่ามาเลยเปอายุไซต์เดดีบาวအေးမော်အုတ်ထုတ်လေးမော်အုတ်ထုတ်လေးပေမြားရောက်နေလေခိုးခုအိယာကနေထားလိုက်ပြီးနေရာအနှက်လိုက်ရှာပါတော့တယ်ရုတ်တရက်သူ့ကောင်းအောင်မှာတခုခုတွေ့လိုက်ရတာပေါ့ငါရဲ့မော်အုတ်ထုတ်လေးခိုးခုဟာစိတ်လှုပ်ရှားစွာနဲ့အုတ်ထုတ်ကိုဆောင်းပြီးပြန်ထုတ်လိုက်တယ်အုတ်ထုတ်ထဲမှာရွှေတင်ငါးပြားလေးတွေ့လိုက်ရတယ်ခိုးခုဟာအရန်ကိုပျော်ရွှင်သွားတာပေါ့ကွယ်အခုငါတော့ချမ်းသာတော့မယ်ချမ်းသာတော့မေချမ်းသာတော့မေဟာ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 နောက်တစ်ခေါက်ထက်လို့ကြည့်မေသူဟာအုတ်ထုတ်ကိုကမန်းကန်းဆောင်းပြီးထက်ထွက်လိုက်ပြန်နေနောက်ထပ်ရွှေတင်းကားတစ်ခုထက်ရပြန်တာပေါ့ခိုးခိုးဟာလက်သမီးပြောခဲ့တဲ့စကားကိုကောင်းကောင်းမှတ်မိနေပါတည်းတကယ်လို့ဒါကိုသုံးကထပ်ပိုးသုံးမိမယ်ဆိုရင်မင်းပို့ယူလိုက်တဲ့တင်းကားတစ်ခုစီတိုင်းအတွက်တင့်ရဲ့အရက်တစ်လက်မှပေးရလိမ့်မယ်ဒီတစ်ပတ်အတွက်တော့ဒါကလုံလောက်ပြီထင်တယ်။အဖေနဲ့အမေပြန်လာမှပဲဒီလိုမျိုးပတ်စံရအောင်ထပ်လုပ်တော့မယ်။သူတို့လည်းဒါကိုတကယ်စိတ်လှုပ်ရှားမှာ။ခိုးခိုးဟာသူ့အုတ်ထုတ်လေးကိုဗီရိုတဲ့ဂယုတစိုက်ထည့်လိုက်ပြီးလှုပ်ဆရာရှိတာတွေလုပ်နေတဲ့။သူဟာပျော်ရွှင်နေပြီမဲမကြာခဏဆိုသလိုဗီရိုတဲ့ကအုတ်ထုတ်အကြောင်းပဲစဉ်းစားနေမိတာပေါ့။သူဘာပဲလုပ်လို့အဲ့ဒီအကြောင်းမစဉ်းစားပဲမနေနိုင်အောင်ဖြစ်နေတာပေါ့ကွယ်။ငါတကယ်ကိုစပီညက်တင့်ပြီပဲဒါပေမဲ့ငါမှပတ်စံမှမရှိတာအာငါအခုဘာလုပ်ရမှာလဲဟုတ်ပြီငါဒီအုတ်ထုတ်ကိုသုံးလို့ရတယ်ဒါပေမဲ့အဖေနဲ့အမေကိုလည်းဆောင်ကျင်တယ်သူတို့ဒါဘလောက်ကံကောင်းလဲဆိုတာမြင်သွားရင်သူတို့ပျော်သွားမှာဒီပေါင်းငါကမျက်လဲပြတဲ့ခလေးမှမဟုတ်တာပဲမျက်လဲအစားပတ်စံနေပဲပြမယ်ဆိုရင်ရောဟုတ်ပြီအုတ်ထုတ်ကိုနောက်တစ်ခေါက်ဒီလိုမျိုးထပ်ဆောင်ပြီးသူတို့ကိုရွှေတင်းငါးသုံးခုလှုပ်ပြလိုက်မယ်ခိုးခိုးဟာသူ့အတွေ့အတိုင်းလှုပ်လိုက်တယ်အခုသူ့လက်ထဲမှာရွှေတင်းငါးသုံးခုဖြစ်သွားလို့သူ့အရန်ပျော်ရွှင်နေရပေါ့ဒါပေမဲ့သုံးခုကမလုံလောက်သေးတယ်လို့ပါပဲလားအဲ့ဒီလိုတွေးကြည့်မျိုးဆိုငါကငါတငယ်ချင်းတွေထက်ပိုပြီးတော့မြင်တာပဲအရက်တလက်မလောက်ပူသွားတာကဘာမှမဖြစ်တော့ပါဘူးလေဘာဆက်ဖြစ်တယ်လဲဆိုရင်ခိုးခိုးဟာနောက်ထပ်ရွှေတင်းကားတစ်ခုထပ်ယူပြီးအဲ့ဒီအစားသူ့ရဲ့တလက်မပေးလိုက်ရတာပေါ့တွေ့လားတိတ်မဆုံးရှုံးပါဘူးတလက်မလေးပုတ်သွားတာဘယ်သူမှသတိထားမိမှာမဟုတ်ဘူးဟုတ်တယ်ဒီနေတော့ပြီးတော့လေးဒီလောက်လေးနဲ့မကြည်နဲ့ဘူးကွာအဖေနဲ့အမေကိုရွှေတင်းကားလေးခုပေးရမှာကကြီးစရာကောင်းနေတယ်ငါအဲ့ဆုံးရှုံးရတဲ့အနေနဲ့ငါလဲရတဲ့တလောက်ပြန်ယူရမှာပေါ့လေပြီးတော့ငါကငယ်သေးတာပဲလေအရက်ပြန်ရှိလာဖို့အချိန်အများကြီးရှိတယ်
ဒီအပေးယူအတွက်အချီကြီးလှုပ်ဖို့လိုတယ်ဖြစ်လာမယ့်အကျိုးဆက်ကိုမတွေးဘဲခိုခိုဟာအုတ်ထုတ်ထဲကနေဒင်းကားတွေဆက်လက်ထုတ်ယူနေတဲ့ကွယ်မကြခင်မှာပဲစမ်းပြင်ပေါ်မှာရွှေဒင်းကားပုံကြီးဖြစ်လာတာပေါ့အိုးဟိုးဒါလေးကိုကြည့်ပါဦးအခုမှပဲသိကောင်းတဲ့အပေးယူဖြစ်တော့တယ်လာအနေငယ်လောက်ကြာရင်ငါအရက်လဲပြန်ပြီးတော့မြင်လာမယ်ချမ်းလဲချမ်းသာမယ်ဝါအခုငါအေးအေးဆေးဆေးအိတ်လို့ရပြီကွာဒါပေမဲ့ခိုးခိုးတတိမထားမိလိုက်တာတခုရှိတဲ့ဟမ်အော်မဟုတ်ဘူးအရင်မျက်လာဖို့အတွက်နှစ်တွေအများကြီးအချိန်ယူခဲ့ရသမျှကိုခိုးခိုးကမိနစ်ပိုင်းအတွင်းမှာပဲအလဲလှယ်လုပ်ခဲ့တယ်နေပါဦးငါအရင်ပြန်ရှည်လာဖို့နှစ်တွေအကြာကြီးစောင့်ရမှာပေါ့အိုးမဖြစ်ဘူးမဖြစ်ဘူးငါဘာလုပ်ရမလဲအရင်အရင်ပြန်ဖြစ်အောင်ဘယ်လိုလုပ်မလဲငါငါဘာမှမလုပ်တတ်တော့ဘူးငါအဲ့ရပေါ်လဲမတက်နိုင်ဘူးကိုကီးရီယူဖို့ပြီးဖို့ကန်ကကောင်တာရီစီမသွားနိုင်တော့ငါဒီချိန်နေနဲ့ဆိုင်လဲသွားလို့မရတော့မပြစ်ဘူးခိုခိုဟာဗီရိုတွေကအုတ်ထုတ်ကိုနောက်တစ်ခေါက်ထပ်ယူလာပြီးကြမ်းကြမ်းလေးပြစ်ချလိုက်တယ်သူဟာအုတ်ထုတ်ကိုနောက်တစ်ခေါက်ဆောင်းပြီးမှအရန်ကြောင့်နေလို့ကြမ်းမြင့်မော်ကဂျင်းကားပြားတွေကိုယူပြီးအုတ်ထုတ်ထဲကိုပြန်ထည့်နေမိတဲ့ရှူလိုက်မင်းပစ္စည်းတွေအကုန်ပြန်ယူလိုက်မင်းရွှေတွေပြန်ယူလိုက်ငါကိုမြင်အောင်ပြန်လုပ်ပေးကျေးဇူးပြုပြီးတကူကူလုပ်ပါဦးမကောင်းတဲ့အုတ်ထုတ်လေးရယ်ခိုခိုဟာအုတ်ထုတ်ထဲကိုဒင်းကားပြားတွေကျန်တဲ့ကွာပြစ်ထင်းနေရင်အုတ်ထုတ်ထဲမှာပြစ်ရှံသွားရင်မရဘူးအကုန်ကဘာလုပ်ရမလဲအချိန်တော်တော်ကြာတဲ့အထိငိုပြီးမှတော့ခိုခိုအိပ်ပျော်သွားတယ်ပြီးတော့နောက်ထပ်အိမ်မက်တစ်ခုထပ်မက်ပြန်တဲ့ကောကောမင်းဘာမလဲကျွန်တော်ဒီမှာအောက်ကိုငုံကြည့်လိုက်အိုးဖះရီမင်းဘာလုပ်ခဲ့တာလဲမင်းကိုအဲ့လိုမလုပ်ဖို့ချက်မပြောခဲ့ကျွန်တော်သိရဲ့ဒါပေမဲ့ကျွန်တော်ပြီးပြည့်စုံတဲ့အပေးယူလုပ်ချင်ခဲ့ရုံမှာဒင်းကားတစ်ပြားအတွက်အရက်တစ်လက်မှပေးရတာကချမ်းသာဖို့အတွက်အလွယ်ကူဆုံးနည်းလမ်းလို့ကျွန်တော်ထင်ခဲ့တာကောကောပြည့်ပြည့်စုံတဲ့အပေးယူတစ်ခုလုပ်ဖို့အတွက်အလွယ်ကူဆုံးလမ်းကိုရွေးဖို့မလိုဘူးကွ့တစ်ခုခုကိုမလုပ်ခင်မှာစဉ်းစားဖို့လိုတယ်ကိုလုပ်တဲ့အရာရင်ဖြစ်လာမယ့်အကျိုးဆက်ကိုလည်းစဉ်းစားဖို့လိုတယ်ကဲပြောပါဦးအခုရောပြည့်ပြည့်စုံတဲ့အပေးယူတစ်ခုဖြစ်ရလားမဖြစ်ဘူးလုံးဝမဖြစ်ဘူးကျွန်တော်အရှက်နဲ့လဲလိုက်ရတာတော်တော်လေးယူမိုက်ပြီးတတိမရှိရကြတယ်တိတ်မှန်တာပေါ့မင်းတာကိုအစိုးရတွေကတွေးခဲ့မိရင်မင်းမှန်ကန်တဲ့လမ်းကိုရွေးချယ်ပြခဲ့လိမ့်မယ်ကျွန်တော်တည်တယ်ကျွန်တော်အမကျွန်တော်တည်ပါပြီဗျာကဲအခုပြောမင်းကျမကိုမလုပ်စေချင်လဲကျမအုတ်ထုတ်ကိုပြန်ယူပြီးမင်းရဲ့နှကူအရက်ပြန်ဖြစ်အောင်လုပ်ပေးနိုင်တယ်ဘာမှတော့မပြောင်းလဲဘူးဒါမှမဟုတ်မင်းဒီရွှေတွေယူထားပြီးမင်းရဲ့ပြန်မြင်လာမယ့်အချိန်တခုကိုမင်းစောင့်လို့ရတယ်မလိုဘူးဘာပြောင်းလဲမှုမှမလိုဘူးအုတ်ထုတ်တွေရွှေတွေအကုန်ပြန်ယူသွားပြီးကျွန်တော်နှကူအရက်ဖြစ်အောင်ပြန်လုပ်ပေးပါဘာမှပြောင်းလဲဖို့မလိုဘူးကျွန်တော်တို့မှဆိုင်ရှိရဲပြီးတော့ကျွန်တော်ចောင်းတက်နေတော့မယ်ကျွန်တော်ပါသာရွှေរីရှာလို့ရတယ်အဲ့ဒါကကျွန်တော်မိပါလဲပျော်ရွှင်ရမယ်အရန်အရန်ကိုကောင်းတဲ့ရွေးချယ်မှုပဲခိုခိုကဲရော့ဒီမှာခိုခိုနူလာတဲ့အချိန်မှာသူဟာစမ်းမြင့်ပေါ်မှာပဲရှိနေသေးတယ်သူမတ်တက်ရက်လိုက်တဲ့အချိန်မှာသူ့နှကူအရက်ပြန်ဖြစ်နေတာကိုတွေးလိုက်ရတဲ့အဲ့ဒီမှာပဲအိတ်ရှိမှာခေါင်းလောင်းနဲ့ကြားလိုက်ရတယ်တကားဖွင့်ဖို့အတွက်သူပြေးထွက်သွားလိုက်တာပေါ့เจ้ Pepe โอ้ Apeiro ตั้วดาบลาจ๋าตั้วโลเลยตาต้องแม่มาเอ Pepe ตาอคุน้าเลยบาบี Pepe ပြောดาแม่นี่อะยาตะคู่ก็เลวเลยสุดายก้าวหมอนเนี่ยอเปยอยู่ไม่ผิดพูสุดาမျိုးกูบ่จนเอาลุเตอะยาถั่วอโจซักกูเลยอเมยซินซาบาร่อเมโอ้ตาโกดันตะบอปอกตั้วบีเบ้น้องซอยินตาโกมะจามะจาทาแกยะมะโลผิดนี่บีเฮ้ဟေးပေလုံးမမထားခင်းနဲ့ခိုခိုဟာသူ့အဖေကိုဖတ်ထားလိုက်ပြီးနောက်ဆိုဘဲရာကမှနောက်ဆက်တွဲကိုမတွေ့ပဲမလုပ်တော့ဘူးခတိပေးလိုက်တဲ့ကွယ်ဒါပါပဲကွယ်